အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ဟာဒီနေ့အောက်တိုဘာ17ရက်နေ့တနင်္ဂနွေနေ့မနေ့ပိုင်းမှာရန်ကုန်တိုင်းလေကူးမြို့တွေကဖောင်ကြီးဒေသမှာရွေးကောက်ပွဲအောင်နိုင်ရေးအတွက်စီယုံဟောပြောခဲ့ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရွေးကောက်ပွဲမှာအနိုင်ရခဲ့ရင်ပြည်သူအကျိုးကိုဆောင်ရွက်နိုင်မယ့်အစိုးရမျိုးဖွဲ့စည်းနိုင်အောင်ပြင်ဆင်ထားတဲ့အကြောင်းကိုအခုလိုပြောပါတယ်ခင်ဗျာ။အစိုးရတခုရဲ့အလို့ဟာမလွယ်ပါဘူး။ဒါကြောင့်အစိုးရတခုဟာဒီမိုကရေစီအစိုးရတခုဟာအောင်အောင်မြင်မြင်နဲ့လုပ်ဖို့ဆိုရင်ပထမဦးဆုံးလိုအပ်ချက်ကတော့ပြည်သူနဲ့ဆက်ဆံတဲ့နေရာမှာပွင့်လင်းပြီးတော့ဖြောင်းမှဖို့ဟာအဲ့ဒါအရေးကြီးဆုံးပဲ။ဘာဖြစ်လဲဆိုတော့ကျမတို့ရဲ့ရည်ရွယ်ချက်တွေကျမတို့ဘာလုပ်ချင်လဲဘာကြောင့်လုပ်တယ်လဲဆိုတာကိုပြည်သူကိုပွင့်ပွင့်လင်းလင်းနဲ့မှတ်မှန်ကန်ကန်ဖြောင်းပြမှာမှာပြောပြရမယ်ပြောပြမှာပြည်သူကနားလည်မှာဥပမာဆိုလို့ရှိရင်ကျမတို့ကအခုစောစောပြောစရပေါ့ကျမတို့အစိုးရတခုဖွဲ့ချင်တယ်ဒီစနစ်ကိုပြောင်းဖို့အစိုးရတခုအသိတခုဖွဲ့ဖို့ဖွဲ့ရမယ်ကျမတို့အစိုးရဖွဲ့ဖို့ပြည်သူတွေအားလုံးရဲ့မဲတရားစီတို့ကျမတို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့အပြတ်အသတ်နိုင်မှအစိုးရဖွဲ့နိုင်တာ။ကျမတို့နိုင်ငံမှာပြည်သူလူထုရဲ့ဘဝတွေအဆင်ပြေဖို့အတွက်ဆိုတာဟာဝန်သားတွေကကောင်းဖို့အင်မတန်မှအရေးကြီးပါတယ်။ဝန်သားဆောင်လဲရပြည်သူရဲ့ဝန်သားကိုထမ်းပေးဖို့ပြည်သူရဲ့ဝင်ပေါ့သွားအောင်လုပ်ပေးဖို့ဆိုတဲ့အဓိပ္ပာယ်ရှိပါတယ်။ပြီးပြည်သူပေါ်မှာဖိဖို့မဟုတ်ပါဘူးဆိုတော့အလုံးကနားလည်ရမှာ။ဒီတော့ကျမတို့ဝန်တန်းတွေရဲ့အဓိကဟာကျမတို့ဝန်တန်းရဲ့တဲ့အပြစ်မဟုတ်ပါဘူးစနစ်ရဲ့ပြဿနာပါ။ဘာဖြစ်လို့လဲဆိုတော့ကျမတို့ငငယ်တုန်းကဆိုလို့ရှိရင်နိုင်ငံဝန်တန်းတွေကိုပြည်သူတွေကအားကိုးရတယ်။ဝန်တန်းတွေဆိုတာတကယ်ပဲပြည်သူပြည်သားတွေအကျိုးထမ်းဆောင်ဖို့ပြည်သူပြည်သားတွေရဲ့ဝင်နေပေါ့အောင်လုပ်ဖို့ဆိုတာကိုကျမတို့အလုံးငငယ်လေးတွေကနားလည်တယ်။လက်ဖက်ရည်ဖို့ဆိုတာလည်းလက်ဖက်ရည်ဆိုင်မှာပဲကြားဘူးလေ။အပြင်ဘက်မှာကျမတို့မကြားဘူး။အဲဒီလိုအခြေအနေတွေပြောင်းသွားတာဟာစနစ်ပြောင်းသွားလို့ပြောရမယ်ဆိုရင်ကျမတို့လွတ်လပ်ရေးရာဂါစားတုန်းကသုံးခဲ့တဲ့ဒီမိုကရေစီစနစ်ဟာပြောက်ကွယ်သွားပြီးတော့အာဏာရှင်စနစ်ပေါ်ပေါက်လာလို့ဒီလိုအခြေအနေတွေဖြစ်သွားရတာပါ။